အားလုံးလာတော့ Infinity ID channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်တော့ဒီခါမှာဆိုလို့ရှိရင် Xampp server ကိုဘယ်လိုမျိုး download install လုပ်ရမလဲဆိုတာကိုပြပြပေးသွားပါဖြစ်ပါတယ်တော့ပထမဆုံး browser တစ်ခုလေးတွားလိုက်အောင်နော်တွားပြီးလို့ရှိရင် google.com နေပြီးတော့ Xampp ကိုရိုက်ရှာလိုက်မယ် Xampp ပေါ့နော် Xampp Xampp download ဆိုပြီးတော့ရိုက်ရှာလိုက်အဲ့ဆိုလို့ရှိရင်တော့ဒီမှာဒီ www.apachefriend.org မှာတွားလိုက်မယ်ဆိုလို့ရှိရင်ဒီ download ဆွဲရမယ့်ဟာတော့ခုရှိရပါတော့ဒီ Windows အတွက်ဆွဲမှာလားဒါမှမဟုတ်လို့ရှိရင် Linux အတွက်ဆွဲမှာလားဒါမှမဟုတ်လို့ရှိရင် Xampp for OS X အတွက်ဆွဲမှာလားဆိုပြီးတော့ဒီတုံးမဲ့ OS ပေါ်ပို့တည်ပြီးတော့ download ဆွဲလို့ရရပါတော့အဲ့တော့ကျွန်တော်တို့က Windows 3မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ Windows 64 bit ကို down မယ်ပေါ့နော်အဲ့ဆိုလို့ကျွန်တော်တို့ဘက်က version လေးတွေကြည့်မယ်8.0.30 ရှိရ 8.1.25 ရှိရ 8.2.12 ရှိရအဲ့တော့နောက်ဆုံးဖြစ်တဲ့ 8.2.12 ကိုကျွန်တော်တို့ down လိုက်မယ်အဲ့မှာဘာတွေပါလဲဆိုတာတည်ကျင်လို့ချင်းနဲ့နှိပ်ပြီးတော့ fetch ကြည့်လို့ရတယ်။ Okay အဲ့ဒါဆိုတော့ကျွန်တော်နှိပ်လိုက်မယ်။ download နှိပ်တဲ့အချိန်မှာဆိုကျွန်တော်တို့ဒီကောင်ကိုတစ်ချက်သွားဖက်ကြည့်လို့ရအောင်နော်။ဒီမှာဆိုရင်ဘာတွေပါလဲဘာညာသွားဖက်လို့ရတယ်။ပြီးရင်သူ့ရဲ့အောက်မှာလည်းပဲကျွန်တော်တို့ version သူ့ရဲ့ version အဟောင်းတွေကိုပြန်တွားပြီးတော့ရှာကြည့်လို့ရတယ်ပေါ့နော်။ဘာမှ down မလဲဆိုလို့ရှိရင် program Xampp window down မယ်ဆိုတော့ start download ကိုတစ်ချက်နှိပ်လိုက်မယ်။ Okay သူရဲ့တခြား overversion တွေဘယ်လိုမျိုး down တင်လဲဆိုလို့ရှိရင် overversion down တင်တဲ့အတွက်ဆိုလို့ရှိရင်လည်းပြန်ရှာကြည့်လို့ရတယ်ပေါ့နော်အဲ့တော့ဒီမှာ sourceport.net မှာဆိုလို့ရှိရင်ဒီ Apache နဲ့ပတ်သက်ပြီးတော့ဒီ Xampp Apache fan ကထုတ်လို့ထားတဲ့ဒီ Xampp နဲ့ပတ်သက်ပြီးတော့သူတခြား version တွေလည်းရှိရပါတော့။ဒါမှမဟုတ်လို့ရှိရင်ဒီမှာ web server ကိုတုံးနေတယ်တုံးလို့ရတယ်။တော့ဒီမှာအများကြီးပဲရွေးချယ်စရာတွေပြထားတယ်။ပြီးလို့ရှိရင်ဒီမှာလည်းပဲ release လုပ်ထားတဲ့ version တွေကိုကြည့်လို့ရတယ်။ Xampp 1.2 ပေါ့နော်Xampp for Windows ဆိုလို့ရှိရင် Windows အတွက်ဘာရှိလဲဆိုတော့ကျွန်တော်ဒီမှာ version လိုက်အများကြီးပြန်ရှာပြီးတော့ကြည့်လို့ရတယ်။ version 2စထွက်ချင်းကနေပြီးတော့အခုရောက်နေတဲ့ version 8.0 ကျော်ဒီသူက download ရတယ်ပေါ့နော်။ဒီမှာကိုယ်နဲ့ကိုက်မဲ့ version ပေါ့ဆက်အနေနဲ့ဆိုလဲအနေအတွက်ရှာပြီးတော့ download ရတယ်။ version 0.9 ကနေစပြီးတော့ထွက်တယ်။သူကကြတော့2003 ရက်9လပိုင်းမှာသူစပြီးတော့ release လုပ်ခဲ့တာပေါ့နော်။အဲ့ကနေပြီးတော့2000ဒီမှာ version 1.4.2 ပြီးတော့ကျွန်တော် deployment နဲ့တုံးတဲ့ version တစ်ခုထွက်လာတယ်။အဲ့နောက်ပိုင်းမှာလည်း version တွေစက်တိုက်ထွက်ခဲ့တာအများကြီးပေါ့နော်။ဒီမှာဆိုလို့ရှိရင်ဒီဘက်မှာ download အများဆုံးဆွဲထားတဲ့အရေးအတွက်တွေလည်းရှိရပါတော့။အခုကျွန်တော်တို့သုံးနေလက်ရှိ version မှာဆိုလို့ရှိရင် download ပို့ပြီးတော့များတာပေါ့နော်။8ကျော် 8.2.12 ဆိုလို့ရှိရင်version download ဆွဲတဲ့လူတွေဒါ3,4,8690တယောက်ထိတော့အခုလက်ရှိအချိန်ကြီးရှိထားတယ်ပေါ့နော်ဟုတ်ပြီဒါကတော့ကျွန်တော်ဒီ sourceport.net ကနေပြီးတော့သူ share ရှိရ release version တွေကို download ရအောင်ပြောပြထားကြည့်မယ်ဆိုလို့ရှိရင် download ဆွဲပြီးဖို့လည်းလူတွေပေါ့နော် Okay သူ့ကိုဘယ်လိုမျိုး review တွေပေးထားလဲဆိုတော့ကျွန်တော်တစ်ချက်ကြည့်လို့ရတယ်download ကဆက်ပြီးတော့မှ5 second ဆိုတော့ကျွန်တော်တို့ installation ကိုဆက်ပြီးတော့လုပ်မယ်ပေါ့နော် download ဆွဲပြီးရတဲ့ installation တခုကိုဆက်ပြီးတော့လုပ်မယ်လုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒီ MD နော် MD နဲ့ကျွန်တော်တို့ပြန်ရှာလိုက်လို့ရှိရင် Xampp ဘာမှရှိကြလဲဆိုရင်ဒီမှာပေါ့နော်အကောင့်လေးကိုကျွန်တော်တို့တည်တောင်းလို့ဘယ်ကိုခေါ်သွားလိုက်မလဲဆိုလို့ရှိရင် desktop ပေါ်ကိုတွားပြီးတော့ချလိုက်မယ် Okay သူကဒီပုံစံမျိုးလေးရှိရပေါ့နော်ဒီလိုပုံစံလေးအကောင့်လေးကိုကျွန်တော် double click နှိပ်ပြီးတော့ဖွင့်လိုက်လို့ရတယ် double click နှိပ်ပြီးဖွင့်တာနဲ့သူကinstall လုပ်ရမယ့်နေရာတစ်ခါတန်းခေါ်ပါမယ်နော်အဲဆိုလို့ရှိရင်သူကဒီမှာ important and activated user control UAC ကနေပြီးတော့ဖြစ်လာဆိုပြီးတော့ကျွန်တော် 1D ပေါင်းလေးတစ်ခုကြာခဲ့တယ်ပေါ့နော်အဲလို့ရှိရင်ဒီ WAC config after western ဆိုပြီးတော့ကျွန်တော် okay နှိပ်ပြီးတော့ဆက်သွားလို့ရပြီး next ကိုနှိပ်မယ်အဲဒီမှာလည်းပဲသူ default ပေးထားတဲ့ message တိုင်းပဲသွားလို့ရအဲဆိုရင် next ကိုနှိပ်လိုက်မယ်ဒါ C အောက်က Xampp ဆိုတဲ့ folder ထဲမှာပဲတိတ်မဲ့လို့သူပြောထားတယ်ဟုတ်ပြီအဲဆိုတော့ next နဲ့ထပ်သွားမယ် language ကလည်း English ကိုပဲတုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ English ပဲရွေးထားလိုက်မယ် next အဲဆိုတော့ဒီမှာစပြီးတော့ install ဆွဲနေတယ်เนาะ install ဆွဲတဲ့အချိန်မှာတော့ခဏလေးတော့စောင့်ပေးရမယ်
အဲ့ကျွန်တော် C မှာတွားကြည့်မယ်ဆိုလို့ရှိရင်ဒီ C ထဲမှာဆိုလဲဒီမှာ Xampp software လေးရောက်နေပါတော့အဲ Xampp software လေးမှာအဲ့တော့အထက်ဆွဲတော့ဆွဲနေဒါပေမဲ့မပြီးသေးဘူးเนาะမပြီးသေးဘူးဆိုတော့ဖွင့်ကြည့်လို့မရသေးဘူးအဲ့ချိန်မှာတော့တတိထားကြတကူရှိတာကျတော့ဒီ Xampp ကျတော့သူကဒီသူ့ရဲ့ထဲမှာကို FQL server တွေပါပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ set ထဲမှာ MySql တွေပါရှိထားရဆိုလို့ရှိရင်တော့အဲအဆုံးဖြတ်ထားဖို့လိုရပေါ့နော် install လုပ်ထားဖို့လိုရပြီးမှဒီ Xampp ကိုXampp တွင်းပြီးကမှဒီ MySql တွေကိုပြင်ပြီးတော့ထည့်ပေးဖို့လိုအပ်တယ်ပေါ့နော်မဟုတ်လို့ရှိရင်သူကဒီ database ကတော်ပြီးတော့ညှိတတ်တယ်ပေါ့နော်ညှိရဲ့ပြဿနာလေးတော့ရှိရဲ့create installer လုပ်နေရ installer ပြီးလို့ရှင်တော့ပြီးပြီပေါ့နော်။ Okay အဲ့ဆိုရင်တော့ finish ပါအောင်နေလိုက်လို့ရှင်ပြီးရင်သူက default နေနဲ့ဒီ Xampp control ကဖွင့်လာတယ်။အဲ့ချိန်မှာတော့တုံးမှာကဒီ PHP အတွက်ဆိုလို့ရှင် Apache ရဲ့ MySql နှစ်ခုပေါ့နော်။အဲ့တော့ကျွန်တော် Apache ကိုအရင် run ကြည့်မယ်။ Okay အဆင်ပြေပေါ့နော်။ပြီးလို့ရှင်တော့ MySql ထပ်ပြီးတော့ run ကြည့်မယ်။ Okay အဲ့ဆိုအဆင်ပြေအဲ့ဆိုရင်ကျွန်တော်တို့ admin ကိုနှိပ်ကြည့်လိုက်မယ်ဆိုလို့ရှင်ဒီ admin dashboard ကိုခေါ်သွားရပါတော့။ Okay အဲ့ဆိုရင်တော့ဒီ Xamppကို download လုပ်လို့အဆင်ပြေတော့ MySql တွားကြည့်တဲ့အခါကျလည်း MySql ကအားလုံးအဆင်ပြေပေါ့နော်ဟုတ်ပြီအဲ့ဆိုရင်တော့ဒီဗီဒီယိုလေးကဒီလောက်ပဲနောက်တစ်ခါကျတော့ကျွန်တော်နောက်ဗီဒီယိုမှာဆိုလို့ရှိရင်ဒီ PHP ရေးဖို့အတွက်ပေါ့နော်ဒီ text editor အနေနဲ့ဘာတုံးပေးမလဲဆိုလို့ရှိရင် PHPStorm ပေါ့နော်အဲဒီ JetBrains ကထုတ်ထားတဲ့အကောင်ကို download install လုပ်ရမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာရှိသောနေ့လေးဖြစ်ပါစေ